โอเคအားလုံးမင်္ဂလာပါခင်ဗျာဒီနေ့မှာတော့ဒီတာ beginner လေးတွေစပြီးတော့တီးတဲ့အခါမှာလိုအပ်တဲ့အကြောင်းအရာလေးပေါ့နော်၃ချက်လေးကိုအထူးချုံလေးပြပြပေးချင်ပါတယ်ဒီ beginner တွေအတွက်ကိုရှိရမယ့်၃ချက်လေးကတော့နံပါတ်1ကတော့ကျွန်တော်တို့လက်အနေထားလေးတွေပေါ့နော်လက်အနေထားလေးတွေကဘယ်လိုလက်ကွက်ကင်တဲ့ခါမှာပေါ့နော်သူကတချို့ကြတော့ဒီလက်တွေကထားတာတွေမားနေတတ်တယ်ပေါ့နော်အဲ့ဒါလေး position လေးတွေတခြားလေးကျင့်တင်တယ်ပေါ့နော်ပြီးရင်ဒီဘက်ကဆိုလို့ရှိရင်လည်းလက်ဖနှောင်ကြီးကဒီ fresh ဖုံးမှာအရင်တက်ထားတာမျိုးဆိုလို့ရှိရင်လည်းအဆင်မပြေဘူးပေါ့နော်အဲ့ဒါတော့လက်အနေထားပေါ့နော်နံပါတ်2ကတော့ဗာလဲဆိုတော့ကျွန်တော်တို့ cop တွေကအများကြီးရှိတယ်အမျိုးမျိုးရှိတယ်ပေါ့နော်သို့တော့open cop ပေါ့နော် open cop လို့ပြောရင်ကဘယ်လို cop လဲလို့ပြောရင် open cop ဆိုတာတော့ကျွန်တော်တို့ဒီမှာ open string ပါတဲ့လက်ကွက်လေးတွေကိုပြောတာပေါ့နော် open string ပါတဲ့လက်ကွက်မှာ C မှာဆိုလို့ရှိရင် open string ပါတယ် D မှာဆိုလို့ရှိရင် open string ပါတယ် E minor မှာဆိုလို့ရှိရင် open string ပါတယ်ပြီးရင် G မှာဆိုလို့ရှိရင်လည်းဒီလက်တန်းလေးကိုအသုံးပြုပြီးမှထောက်ရတဲ့ဟာဆိုလို့ရှိရင်လည်း open string ပါတယ်ပေါ့နော်ဆိုတော့F တို့ဘာလို့ဆိုလို့ရှိရင်တော့နည်းနည်း B minor တို့ဘာလို့ဆိုလို့ရှိရင်နည်းနည်းလေးလက်ကလည်း၄ချောင်းစလုံး300အတွက်ကြောင့် beginner တွေတော်တော်သိအဆင်မပြေလောက်ဘူးပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့daily exercise ပေါ့နော်ကိုယ့်ရဲ့ဒီတိုးတက်မှုကိုမှတ်တမ်းယူဖို့တွေကိုယ့်ရဲ့တိုးတက်မှုကိုစောင့်ကြည့်ဖို့တွေအတွက်ကိုကိုယ်မှာမှတ်တမ်းမှတ်ရလေးနဲ့ကိုကဘယ်အပိုင်းကိုလေ့ကျင့်တာလဲပေါ့နော်ပြီးလို့ရှိရင်ဂီတာဆိုတဲ့သဘောကပေါ်တော်များများတော့ rhythm band လောက်ကိုကျင့်တာပေါ့နော်ဒါပေမဲ့ rhythm band တွေမဟုတ်ဘူးပေါ့နော်ဥပမာဆိုလို့ရှိရင်plugin တီးတာလေးတွေရှိတယ် finger style တီးတာလေးတွေရှိတယ်ပြီးရင် tap note လေးတွေကြည့်တတ်ဖို့ပေါ့နော်ပြီးတော့ note line ဆိုင်ရာလေးတွေလေ့လာဖို့လည်းရှိရပေါ့နော်ပြီးရင်အဲ့ကနေအများကြီးဆက်သွားမယ်ဆိုလို့ရှိရင်music theory တွေ timing တွေနောက်ပြီးလို့ရှိရင်ဒီ music နဲ့ပတ်သက်တဲ့အကြောင်းအရာတွေအများကြီးပေါ့နော်ဒီ guitar တွေမဟုတ်ပဲပေါ့နော်တခြား instrument တွေကိုလည်းလေ့လာတဲ့အလေးအကျင့်လေးရှိတဲ့နေပေါ့နော်ဒီ၃ချက်လေးရှိမယ်ဆိုလို့ရှိရင်ဂီတာသမားတယောက်ဖြစ်ဖို့ဆိုတာကအရင်ကြီးတော့ခက်ခဲမှာတော့မဟုတ်တော့ဘူးလို့ပြောရင်းနဲ့ bye bye